တေးလင်ကနိုင်ငံရှိကဆာကရရာဇမဟာယာဟုခေါ်တဲ့ဖျားတိအကြောင်းမင်္ဂလာပါရှင်။ဇာမနီအတာတိတ်မန့်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့တင်ဆက်ပေးမှာကတော့တေးလင်ကနိုင်ငံရှိကဆာကရရာဇမဟာယာဟုခေါ်တဲ့ဖျားကြီးအကြောင်းပဲဖြစ်ပါရစေ။ဖျားကြီးဟာရှိခိလက်ရများနဲ့ထူရှားလာတဲ့အကြောင်းအရာများစွာပါဝင်တာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုရန်အကြံပြုပါရစေရှင်။ကဆာကလာရာဇမဟာဝိဟာရဟုခေါ်တဲ့ဖျားကြီးဟာတီးလင်္ကာနိုင်ငံဟန်ပန်အန်တိုတာအန်ဂိုလာပလေးတွင်တည်ရှိပြီးရှင်ဟာဗုဒ္ဓဘာသာကျောင်းတော်တစ်ခုဖြစ်ပါတယ်။ဝနာဝီဝါခေတ္တရာလမ်းရှိဝနာလမ်းဆောင်မှ10ကီလိုမီတာခန့်ရှောက်တသမာ2မိုင်ကွာတွင်တည်ရှိပါတယ်။ကျောင်းတော်ကိုတီးလင်္ကာနိုင်ငံအစိုးရကရှင်ဟာသုတေသနနယ်မြေအဖြစ်သတ်မှတ်ထားတာကိုပါသိရပါတယ်။တမန်ရှင်ကို2008ခုနှစ်ဇွန်လ6ရက်နေ့မှာအစိုးရဂီဇက်အမှတ် 1553 မှာကြီးညာခဲ့တယ်လို့သိရပါဗျ။ကျောင်းတော်ကိုအနုရာဒာပူရခေဘယင်ကပန်တီတာ205 164 BC လက်ထက်မှာတိဆောက်ခဲ့ကကျောင်းတော်ရှိရာမြေနေရာကို BC 300စုမှာဘယင်ဒီပန်နပိယတိတာ 38269 BC ကမဟာဗောဓိပင်ပြို32ပင်ကိုစတင်စိုက်ပျိုးခဲ့ပါတယ်။စာပေစံကယ်များမှာဖော်ပြထားသည့်များအရဘယင်ကာဗန်တိတာဟာ 25162 BC အစဦးများစွာကိုတိဆောက်ခဲ့တယ်လို့သိရပါတယ်။နောက်ပိုင်းမှာဘယင်တံပြူလာ661-664နှစ်အစဦးများကိုအတိပြုပြင်စီတိုးရှက်မှုများလုံဆောင်ခဲ့ကြတာကိုပါသိရပါတယ်။ဘယင်ကာတီဆာရက်ဂျက်စင်ဟာ1549-1980 AD လက်ထက်မှာရွှေရီရှားထားတဲ့ဗုဒ္ဓရုပ်ပွားတော်ကိုကျောင်းတော်တွင်လှူဒန်းခဲ့ပါတယ်။ဗုဒ္ဓရဲ့သွားတက်တော်ကိုအပူဇော်ကန်လှည့်လည်သည့်ပွဲဇတ္တလပရာဟိယာကိုကျင်းပပြုလုပ်ကြတာကိုပါတွေ့ရပါတယ်။ရှေးအစဉ်အလာပြောစကားများအရာကဆာကလာဟာအဝါယာကြောက်စာဟုအမည်ရတဲ့ယဟန်များဟာကျောင်းတော်တရှိရဲ့နေရာမှာရှိတဲ့ကြောက်စာများပေါ်မှာအဝါယောင်သင်ငယ်များကိုလှမ်းကြကယဟန်များလှမ်းကြတဲ့သင်ငယ်များဟာအဝေးမှကြည့်ပါကကြောက်ဆောင်များအားအဝါယာကြောက်ဆောင်များအဖြစ်မြင်နေရသောကြောင့်လူများကကျောင်းတော်ကိုကဆာကလာဟုခေါ်ဆိုခဲ့ကြတယ်လို့သိရပါတယ်။ရှေးစကားများအပြင် AD 200စုကကျောင်းတော်ကြီးနဲ့ပတ်သက်တဲ့ကြောက်စာတစ်ခုတွင်ကျောင်းတော်ကိုအစောပိုင်းကာလများကကဆာကလာပတ်တန်ထားဟုခေါ်ကြတာကိုပါဖော်ပြထားပါတယ်။ကျောင်းတော်နေမြေအတွင်းပေရှေးရောင်စီတီတော်နှစ်စုကိုပါတွေ့ရကကျောက်ဆောင်တစ်ခုရဲ့ကုန်းပြင်းမြင့်ပေါ်တွင်တည်ထားတဲ့ဇေယျတော်ကိုဘယင်ထပန်နပိယတိတာကတီးခဲ့တယ်ဟုယုံကြည်ရပြီးကျောင်းတော်အတွင်းရှိဖျားဇေယျများထဲမှရှိအကြဆုံးလည်းဖြစ်ပါတယ်။အခြားနောက်ဇေယျတစုဟာအနီးအနားတွင်တည်ရှိတဲ့စန်တေဟာတိတာ139-139 BC ကတီးခဲ့တာကိုလည်းသိရပါတယ်။ဘယင်စန်တေဟာတိတာသည်ဘယင်ဒုထကာမဏိ၏အကိုတော်လည်းဖြစ်ပါတယ်။ကျောက်ဆောင်ကုန်းပြင်းပြင်းပေါ်ရှိဖျားအနီတွင်ကျောက်ဆာ၆ခုကိုလည်းမြင်တွေ့ခဲ့ရပါတယ်။ကျောက်ဆာများအားလုံးတွင်ဖော်ပြထားတဲ့အချက်မှာကျိုးများကိုလွတ်လပ်ခွင့်ပေးထားသည်ကိုဖော်ပြထားခြင်းပဲဖြစ်ပါတယ်။ကျောင်းတော်ကိုကဲရန်ရိုးရာအစင်လာများအတိုင်းပပူများပကြီးများဖြင့်အလှဆင်ထားတာကိုလည်းတွေ့ရပါတယ်။တမူထူးခြားတဲ့ရေကြောင်းဆိုင်ရာအမှုပညာများကိုလည်းပြတ်ပါထားပါတယ်။ပကြီးများတွင်တောင်ပိုင်းနှင့်ဥရောပအမှုပညာနှင့်အမှုပညာအသင်းများလွှမ်းမိုးမှုရှိနေတဲ့အမှုပညာလက်ရာအပြောင်းလဲများကိုလည်းတွေ့ရပါတယ်။ကာလ AD 400စု500စုများအခေယာနောက်ပိုင်းပြဟန်နီဘာသာစကားအစောပိုင်းတည်လင်ကအကြောင်းအရာကျောက်တော်မျက်နှာပြင်တွင်ရေးသွင်းထားတဲ့ကျောက်စာရှိကိုရှိကကျောက်စာအလုံးတွင်ကျိုးများကိုဖော်ပြထားတဲ့စာများကိုလည်းတွေ့မှာပဲဖြစ်ပါတယ်။စာသားအများစုမှာတော့ရိုရင်းပျက်စီးနေပြီဖြစ်ပါတယ်။ထို့သောပျက်စီးနေတဲ့ကျောက်စာမှာဖော်ပြထားတဲ့ရည်ရွယ်ရင်းအချက်လက်များကိုတော့တိကျရှင်းလင်းစွာမသိရှိနိုင်သေးပါဘူး။ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့အမေးစင်လန်ကနိုဝင်ဘာ8 2016 Department of Archaeology နိုဝင်ဘာ9 2016 Asian Temple in Sri Lanka စက်တင်ဘာ12 2014မှာ9ကတင်ဆက်ပေးလျက်ရင်းမဲဖြစ်ပါတယ်။နောက်ထပ်လည်းဗဟုသုတနဲ့စင်ဝင်စားဝယ်အကြောင်းအရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ပြီးကို Like and Share လုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။